အသက်25ကျော်လာတော့မျက်နှာမှာတစ်နေ့ထက်တစ်နေ့အရေးအကြောင်းတွေပိုများလာပြီလား skin care လုပ်ရုံနဲ့ဒီပြဿနာကိုဖြေရှင်းနိုင်ဦးနော် Polar High Fu ਆ ဆိုရင် collagen ထွက်အောင်လှုံ့ဆော်ပေးပြီးမျက်နှာတစ်ဝိုက်မှာဖြစ်ပေါ်နေတဲ့ puffiness smile အရေးအကြောင်းတွေကိုတစ်ချိန်သုံးကြည့်ုံနဲ့တိတိတသာတင်းရင်လို့ပြောစီပါတယ်တစ်ချိန်သုံးကြည့်လို့မှမသိတာရင်ငွေအပြည့်ပြန်ပေးမယ်အမခံလေးရှိရနော်အဲ့ဒီကောင်မယိုးသားဘူးခင်ကိုကြိုက်နေတာမင်းအောင်တလောက်ကောင်လေးငယ်ငယ်အောင်ဆရာဝန်မကြီးကောင်တိတ်ခေါင်မမထောက်ဟာလေမောင်လေးကိုတာရနေရလားတကားလေးမှာကိုဖြစ်ချင်တဲ့စန္ဒအတိုင်းဖြစ်မလာတတ်တဲ့သဘောတရားကိုတာနာလေလက်ခံပေးရမယ်လေးတာရဲ့မင်းလုံးမချနိုင်တဲ့သူဟာမင်းကိုလည်းလွတ်မချနိုင်ဖြစ်လိမ့်မယ်လို့ဒါပါလို့အပိုင်းထွက်ထားရတာလေဆင်းရအရှင်ကဒီလိုလူမဟုတ်ပါဘူးဘာလို့ခုလောက်ထိတွေးအေးသွားရတာလဲဗျာတတ်တီလောက်တောင်းပန်နေတာပါတတချစ်ခင်ကိုလုံးဝမချစ်ခင်ဘူးအရာအလုံးကလက်စာချစ်ချင်ုံတတ်ပါတအလောက်ထိပြောပြပြီးတော့တောင်းပန်နေတာတော့သူပြောချင်တယ်တအောင်လွတ်ချခဲ့တဲ့သူပါအရာအလုံးကိုဆုံးရှုံးသွားမှာ तू ကြောက်တယ်ဆိုရင်တော့တော့ဆုံးရှုံးသွားမှာ तू မကြောက်တော့ဘူးအဲ့တော့သူ့ဘဝလေးအဆင်ပြေပြီကောင်းတဲ့လူနဲ့ဆုံးတွေ့ဖို့တာတဘောရချီးပေးရမှာပေါ့အိမ်အောင်ပြုတ်ထားကြတယ်ဆိုရင်သူတွေကအခက်မသိကိုကတကြသေးရပဲလေ။ဒါကိုကိုပြောင်းဆုံးအောင်မလုပ်ပါနဲ့လားသားရဲ့။ဒါတည်းဒီနေ့မှမိအတွက်စဉ်းစားပြီးတော့ဒါအတင်းပြတ်တမ်းမှာပေါ့။ပုပ်ဘူးလား။မိမရီယာအိမ်တောင်ရေးရဲ့လောကတံကျန်ကျန်ခံနိုင်ကြပြီမယ်။ယောက်ျားတွေကတော့မခံနိုင်ကြဘူးတာရဲ့။ဒါအဲ့လိုယောက်ျားမျိုးမဖြစ်ပါစေနဲ့လားအော်ရာရဲ့ဟမ်။ဒါလူတော်ပဲလေဟုတ်တယ်မလဒေါက်တာပိုစတင်ပြောင်းရတော့မှာဆိုတော့ဒီမှာကြံခဲ့လူရတတိယနေတော့မှာပဲဒါပေမဲ့ရလူတူလာဆိုတော့ congratulation ပါဟုတ်ကျွန်တော်လည်းမမလိုမျိုးထူးချွန်တဲ့ဆရာဝန်ကြီးဖြစ်အောင်ကျွန်တော်အများကြီးကြိုးစားရအောင်မှာပါကျွန်တော်ဟိုရောက်လေအမြဲဖုန်းဆက်မယ်နော်မမမေးစရာ case တွေရှိရင်တော့ဖုန်းဆက်လိုက်လေဟုတ်ကျွန်တော်ကဒီတိုင်းတတိယလို့ဖုန်းဆက်ခြင်းရဲ့လို့ပြောတာမမရဲ့ခင်ဒါပါလို့လင်းညိုတော်တာဒါမမရဲ့ HS band လေးလင်းညိုရဲ့ဟုတ်တွေ့ရတယ်ဝမ်းသာပါတယ်ဒါတော်တာတီဟာဟောမမဖုန်းဝင်လာလို့တစ်ချက်သွားလိုက်မယ်နော်ဟုတ်ကဲ့ပြောပြောလို့ကဲမင်းကသူနဲ့ညောက်တယ်ဒီမှာဘာတွေလာပြောနေရလဲမင်းနဲ့သူနဲ့ရောဘာတွေလဲရှင်နဲ့ပါဆိုင်လို့ဟာအဲ့ဒီကောင်မယိုးသားဘူးခင်ကိုကြိုက်နေတာမင်းအောင်တလောက်ကောင်လေးငင်ငယ်အောင်ဆရာဝန်မကြီးကောင်တိတ်ခေါင်မမထောက်ဟာလေမောင်လေးကိုတာရနေရလားတော်စံဒီမှာဘာတွေမစင်မကျင်လာပြောနေရလဲရှင်နဲ့ပါဆိုင်လို့ရှင်နဲ့ချစ်မနဲ့လမ်းခွဲပြီးရကြားလာတယ်ကျွန်တော်ဒုသာထွက်အောင်လာမလုပ်ဟာ
ကိုခံစားချက်ကိုအထက်မထွက်တော့လားခံစားချက်အဲ့ဘာစကားလဲရှင်ပေါင်းကြော်မလာနဲ့အဲ့ဒီကောင်နဲ့နေထားဘယ်လိုမျိုးလဲဘယ်လိုစဉ်းစားထားလဲဆိုအကျင့်လည်းကောင်းတယ်အကောင်းဆုံးချက်ကတော့အပေါ်ကြီးမပြောတတ်တာပဲဟာမင်းကဒီလိုမျိုးတွေတွဲစီလို့ကားနဲ့ကွာရှင်းခဲ့တာပေါ့ဟုတ်လားရှင်ယူတော့လားလင်းညို့ကျမဘာသာဘာပဲလုပ်လို့ဘသူနဲ့ပဲတွေ့တွေ့ရှင်နဲ့မဆိုင်ဘူးခင်ရကိုပြန်လဲမခံကျင်တော့ပါနောက်တစ်ယောက်နဲ့တော့မတွဲပါနဲ့လားခင်ကိုတကယ်စိတ်ရင်းနဲ့တောင်းဆိုပါပါကိုအစ်စ်ပြေချင်ဆုံးလို့အစ်စ်မပြေဖြစ်နေရတယ်မဝနဲ့ဘူဘူလောက်တော့နေစဉ်ဖြတ်တန်းနေရတယ်ကိုဒါရီထမပေးပါနဲ့လားခင်ခတ်တာလေရှင်ပြောသမျှစကားတဲ့ကဆိုးဆွေးဖြစ်မနေတော့တော်ကိုသမီးကိုသာအကောင်းဆုံးထိန်းချောင်းနိုင်တဲ့ဖခင်တယောက်ဖြစ်အောင်ကြိုးစားအော်မမဆေးရောင်ကဖုန်းလာလို့ရပါတယ်ဒေါက်တာညညတော်တယ်လေဘာလို့ဟောကိုဘာတခါလေးဝင်ထိုင်မှာပါလားရတယ်ဒေါက်တာ तू အလုပ်ကိစ္စချိန်တာရှိလို့သွားအောင်ပါတယ်ဘာလို့ညတော်တော့လေခင်ကိုဟာတဘွားလုံးစာဆုံးရှုံးသွားပြီလားခင်ရှင်ဒီကနေ့မှာတော့သက်ဆန်း Company Group နဲ့ Power Woman Company Group နှစ်ခုရဲ့ Partnership Agreement လက်မှတ်ရေးထိုးဝယ်ခန်းတာအောင်မြင်စွာပြီးဆုံးကြောင်းကြေညာအပ်ပါတယ်ရှင်တီတီလာပြရကျေးဇူးတင်ပါတယ် Congratulations ဆေးတီတီဆေးကနေထွက်လာတာပေါ့နောက်ချသွားတာရပါတယ်အခုပဲ Aura နဲ့ Company Partnership Agreement လက်မှတ်ထိုးတာအောင်မြင်စွာပြီးဆုံးသွားပြီအားလုံးအဆင်ပြေပြေပြီးရမှာဟုတ်အဆင်ပြေပါတယ်တီရနောက်ကျလိုက်တာကျွန်တော်တို့ကစောင့်နေတာအော်တီတီဆေးကမှပိတ်ချက်ညီများနေတာတာရဲ့ All right ကျွန်တော်မယ်ဟုတ်ကဲ့လေခင်ဝေယုလေးအောင်တော်တော်ကြီးလာပြီပဲမတွေ့အောင်တော်ကြသွားပြီနော်ဟုတ်တယ်ကိုလည်းအလုပ်ကိစ္စတွေသမီးလေးကိစ္စနဲ့အလုပ်တွေများနေရတယ်ဘယ်မှာမသွားဖြစ်ဘူးသမီးလေးတတိယလို့ဆက်လိုက်ပါဦးမင်္ဂလာပါတတိယဒီအောင်အင်းရချစ်စရာလေးတတိယမလေးရှင်လိမ့်ပါမိတာတတိယသွားကြမလေးဝေဥပြခြင်းဘူးအော်ပြန်လာမှာပေါ့ဟုတ်တယ်မိလေးအားလုံးပဲသွားလိုက်ပါဦးနော်ကျွန်တော်လည်းပို့ပြီးမယ်ချင်းနေကြရတဲ့မြအလုံးရဲ့တိုးတက်ပြောင်းလဲမှုကလည်းကျေနပ်စရာပဲနော်။ဒါနဲ့စင်းစင်းနဲ့တာအော်ရာကိုအရင်လိုပဲလား။ဒီတည်းကလည်းသိနေရဟောက်။ Woman Power နဲ့စင်းစင်းရဲ့အရေးချင်းတွေတောက်ပပြီးနေရတာအရန်နေပြောတဲ့အခါမှာအင်တော်ပြုတ်မဲ့ကိစ္စဆိုတာတော်တော်စဉ်းစားရတဲ့ကိစ္စဖြစ်သွားပြီဒီတည်းရဲ့။ဒီတည်းလိုပေါ့။တောက်ပစာလာပါမယ်လေ။တောက်ပစာလာပါ